ကျွန်တော်ပြန်ရတာနှစ်လကျော်လောက်ရှိပြီ။ဟိုပြန်ကျွန်တော်ရိုက်နေရတော့ကျွန်ညာနောက်ဆုံးအပတ်မှာအပြည့်အကုန်ပြီးအောင်ရတယ်ကျွန်ညာ။၅ခု၄ခုလောက်တော့ရိုက်ဖြစ်နေ။ဟိုလက်ခံတာကတော့ကျွန်တော်တို့အရင်တုန်းကလောက်ခွေးလူတွေနဲ့ပဲအများစုသူတို့ဦးစားပေးရပါဘာဖြစ်လို့ဆိုတော့ရိုက်ရလည်းအဆင်ပြေတယ်ပြီးလွယ်လွယ်ဆွဲချက်မှုတွေတော့အစ်စ်လေးဆိုရင်တော့ကျွန်တော်တေချာရွေးပြီးမှပဲလက်ခံတယ်။အဓိကကျွန်တော်မန်နေဂျာပဲရွေးပေးရပါ။ဟိုပြန်အခုကြောင်းပြန်သွားတိုင်းတော့ခဏ like ကိုလာလာကျွန်တော် final year ရောက်ပြီဆိုတော့အစားအဝဲဦးစားပေးပြီးတော့ပြန်လာမှပဲရိုက်ခူရေးဖက်တာလိုက်When I pull up and it's all of the homies don't act like you know me You playing it close, they claiming it's raining Well that's what they told me, I told them to show me I'm ready to go You niggas baloney, when we get a check it Don't fall like baloney, I thought you would know Soundtrack of Spider-Man, we ain't no homies It's shout out to Sony, I'm ready to go Since I was Susan Lee Tung, yeah, Juno, yeah, Jerry, yeah So I'm going to do since I was ပါတီရတော့အခက်ခဲอ่ะကျွန်တော်တို့လှုပ်ချင်တာအများကြီးပဲကျွန်တော်တို့ဥစ္စာလိုက်လှုပ်ချင်တာအများကြီးပဲဒါပေမဲ့တချို့လူတွေကလက်ခဏာလေးရှိရဲ့လက်မခဏာလေးအဲတချို့အင်ထွာလေးကတိတ်လက်မခံကြဘူးကျွန်တော် idea လည်းတစ်ခါကြာတာဟဲ့ H restrict လို့ဘာလို့ဖြစ်တယ်อ่ะအရင်ကထ feedback ကတော့အကုန်လုံးအများစုကတော့ကောင်းတာမကောင်းတာတော့ရှိသေးတယ်မကောင်းတာတော့ရှိတာရှိမှာပဲ yeah ဒါ feedback ပုံပြီး lovely ပုံများလာဘော fan လေးလည်းပုံများလာဟိုကားရောအကားရောဒီတိုင်းပဲဆက်သွားမယ်တကားလည်းတကားကိုအသက်လေးဖန်တီးဖို့လည်း like နည်းနည်းခက်တယ်ဗျာတကားကလည်းဒီတိုင်းကားပူလွယ်ဟို前輩啊ကျွန်တော်ရေစိုးစားနေထွန်းရအပျော်စလုပ်တာပြီးတော့မနေ့တော့လည်းအေဂျွန်နဲ့ခင်နေရလေဆယ်တန်းလဲခင်နေဆိုတော့သူလည်းကျွန်တော်တို့လာခေါ်ပြီးတော့ပွဲလုပ်ရအောင်ဆိုပြီးတော့ညာလှုပ်ချော်ပါ idea ကတော့အစတော့ပြောလို့ပဲစိုးစားနေထွန်းရကျွန်တော်ရေ Jerry ရကျွန်တော် manager ကနေ idea ထွက်လာတင်တိုင်းပေါ့လေဆိုတော့ကောင်းတယ်လို့ပြောအားမရအောင်ဆိုအခုလောစေတော့ပညာတင်ရမှာပထမဆိုတော့ပညာဝယ်ရင်ပြအောင်လုပ်ပြီးမှကျွန်တော်လှုပ်ချင်တာဆက်လုပ်income down la ဟိုအကြောင်းလဲဆိုတော့ first of all hobby ကြောင့်လှုပ်ဖြစ်ပြီးတော့ income တော့သူပါလာတော့ပုံပြေးစင်းပြောတာ career นี่เนี่ยကျွန်တော်အခုတော့စဉ်းစားနေအိမ်မှာအိမ်နဲ့တိုင်းပင်တယ်ဒါပေမဲ့ကျွန်တော်ထင်တာပညာရေးတစ်ခုအရင်ပြီးအောင်ယူထားပြီးမှကိုသူဒီဘက်ကို career ပြောင်းလို့ now backup ရှိအောင် I'm a rap on black beat I love on there ngare ka gam there ngare ta gam there this or do gam there ngare ta gam there ngare ka gam there Nae da gam be, ne so tu gam be. Me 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 me, ne so tu ne ke. Ming a few na gam me, ming go piti na ko tuen. Na pi pure na gam me, na me pure na gam me, na so pure na gam me, na kui pure na gam me. Now ko a agent ne atet thot bo shi. Atet thot bo wa chano lo level 2 ma agent chill pwe ma release lou pi lai. Da music video a ro now တလား2လားလုံးနေတော့ထွက်လာမယ်။အာ Watch John Gorin နဲ့ team ဆင်တယ်ဗျာ။ကျွန်တော်တို့ team ကိုတေချာတူအောင်လုပ်ပြီးတော့ story backup idea story တူအောင်လုပ်ပြီးလုပ်တာ။နည်းနည်းဆင်လိုက်မယ်။ EDM ပုံစံဖတ်တော့တိတ်မသွားဖြစ်ဘူး။ကျွန်တော်တို့က hip hop and R&B ဖတ်ပဲသွားမယ်။ရှိရရှိရ။ဟုတ်။ငင်းလား။ငင်းရော။မကန်တာလေ။မကြောက်တော့ဘူး။ Surprise လုပ်တာပေါ့။အလုံးပထမဆုံးပြောတာအပရိတ်တည်းအပေးလို့ဘေးလက်ကျန်ဆိုတာဖြစ်လာပြီးအပေးရဲ့အတွက်လည်းကျေးဇူးတင်တယ်ပြီးကျွန်တော်တို့ idea စစအတက်လေးပို့ရိုက်ဖို့စီစဉ်ထားပါတယ်